အားလုံးပဲမင်္ဂလာပါခင်ဗျာ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ England Premier League မှာပူပူနွေးနွေးချန်ပီယံဖြစ်ထားတဲ့ Liverpool အသင်းကတော့လက်ကျန်ပွဲစဉ်တွေရဲ့အိမ်ကွင်းပွဲစဉ်တွေကိုပိတ်ပင်ခံရပွဲရှိပြီးအဝေးကွင်းမှာကစားရပွဲရှိနေတာပါချန်ပီယံဖြစ်ခဲ့ပြီးနောက် Liverpool မြို့မှာ Liverpool ပြည်သက်တွေအောင်ပွဲခံခဲ့ကြပြီးနောက်လီဗာပူးမြို့ရဲ့ကောင်စီဝင်ကပြစ်တင်ခဲ့ကြတာပါဒါအပြင်ကမ္ဘာ့ကျန်းမာရေးအဖွဲ့အစည်းဖြစ်တဲ့ WHO ကလည်းထောင်ပေါင်းများစွာသောပြည်သက်တွေအောင်ပွဲခံမှုကိုပြစ်တင်ဝေဖန်ခဲ့ပြီး Premier League ကိုအရေးယူပေးဖို့တောင်းဆိုခဲ့တာပါ England Premier League ဘက်ကတော့လီဗာပူးအနေနဲ့ပြည်သက်တွေကဒီလိုမျိုးထပ်လုပ်နေမယ်ဆိုရင်တော့သူတို့ရဲ့အိမ်ကွင်းပွဲစဉ်တွေကိုပိတ်ပြီးဂျားကွင်းမှာကန်ဖို့စီစဉ်သွားမယ်လို့သတိပေးပြောကြားလိုက်တာဖြစ်ပါတယ်ဂျာမန်ဘုန်ဒက်စလီဂါပွဲစဉ်တွေရဲ့ယာတီပိတ်ပြီးမှာတော့ဘိုင်မြူနစ်အသင်းက34ပွဲအပြီး82မှတ်နဲ့ချန်ပီယံဖြစ်ခဲ့ပါတယ်ဘိုင်ယန်အတွက်တော့အကြိမ်30မြောက်ရခဲ့တာဖြစ်ပြီးတွင်းကို100ပြည့်ခဲ့တာလည်းဖြစ်ပါတယ်တူးချင်းအနေနဲ့လည်းဘိုင်ယန်ဘက်ကအကောင်းဆုံးဆုတွေအားလုံးကိုတင်ကြုံရယူခဲ့တာပါတိုက်စစ်မှုလေဝန်ဒေါ့စကီက34ဂိုးနဲ့ဂိုးအများဆုံးသွင်းနိုင်ခဲ့ပြီးသောမတ်မူလာက22ဂိုးဖန်တီးပေးပြီးဂိုးဖန်ပေးမှုအများဆုံးဖြစ်ခဲ့တာပါဒါအပြင်အသင်းကောင်းဆောင်ဂိုးသမားမန်ဝဲနော်ယာကလည်း15ပွဲအထိပေးဂိုးမရှိကစားနိုင်ခဲ့တာလည်းဖြစ်ပါတယ်ဘိုင်မြူနစ်ကချန်ပီယံဖြစ်ခဲ့ပြီးနောက်ဘရီရှာဒေါ့မန် RB လိုက်ဆန်နဲ့မိုချန်ဂလာဘတ်တို့ကချန်ပီယံလိပြိုင်ပွဲကိုအတူဝင်ရောက်ခွင့်ရခဲ့တာပါဘိုင်ယန်လီဗာပူးဆင်ဟော်ဖန်ဟိန်းနဲ့ဝူးစ်ဘတ်တို့အသင်းတွေကတော့ယူရိုပါလိကိုဝင်ခွင့်ရပြီးဖာတာဘွန်နဲ့ဒါဆယ်တို့ကတော့တန်းဆင်သွားခဲ့ရတာပါဝါတာဘရီမင်ကတော့နောက်ဆုံးပွဲမှာဂိုးပြတ်နိုင်ခဲ့လို့တန်းစင်းဆောင်က play-off အဆင့်မှာဆက်ကစားရဖို့ရှိပြီးဒုတိယတန်းကတတိယရတဲ့အသင်းနဲ့ရင်ဆိုင်ရမှာပါတခါဘာဆိုနာနဲ့ဂျူဗန်တက်စ်တို့ရဲ့ကစားသမားအလဲလေကအပိသက်လူနီးပါဖြစ်ပြီးတနင်္ဂနွေနေ့မှာပဲကစားသမားတွေဆေးစစ်မှုပြုလုပ်နေပြီဖြစ်ပါတယ်ဘာဆိုနာရဲ့ကွင်းလေကစားသမားအာထိုမဲလိုကတူရင်းကိုရောက်ရှိနေပြီးဂျူဗန်တက်စ်ကိုပြောင်းရွှေ့ဖို့ဆေးစစ်မှုပြုလုပ်နေသလိုသူ့ရဲ့ Instagram ရဲ့နောက်ဆုံးပို့မှာဘာဆိုနာအင်ကြီးဝစ်ဆင်ထားတဲ့ပုံလေးကိုတင်ပြီးကက်တလန်ပြည်သက်တွေကိုနှုတ်ဆက်ခဲ့တာပါဘာဆိုနာအသင်းကလည်းဂျူဗန်တက်စ်ရဲ့ကွင်းလေကစားသမားပယားနစ်ကိုဆေးစစ်မှုပြုလုပ်ခဲ့ပြီးနောက်မကြာမီချိန်တွင်မှဒီပြောင်းရွှေ့ကိုတရားဝင်ကြေညာနိုင်တော့မှာဖြစ်ပါတယ်Juventus အသင်းရဲ့ဒါရိုက်တာဖြစ်တဲ့ Fabio ကတော့ကွင်းလေကစားသမား Rabiot နဲ့ Aaron Ramsey တို့က Premier League ကလပ်တွေနဲ့သတင်းတွေထွက်ပေါ်နေမှုကိုညှင်းဆန်ပယ်ချလိုက်ပါတယ်။ပြင်သစ်ကွင်းလေကစားသမား Adrien Rabiot ကိုတော့ Arsenal, Newcastle, Manchester United နဲ့ Everton အသင်းတွေကလိုချင်တာဖြစ်ပြီး Ramsey ကိုတော့ Tottenham Hotspur နဲ့ United အသင်းတွေကဆက်သွယ်နေကြတာပါ။ Juventus ရဲ့ဒါရိုက်တာဖြစ်သူကတော့သူတို့ရဲ့ကစားသမားတွေကိုရောင်းထုတ်သွားမှာမဟုတ်ပဲပြောင်းရွှေ့သတင်းတွေအားလုံးကိုညှင်းဆန်ပယ်ချခဲ့တာပါဘိုင်မြူနစ်ရဲ့နာမည်ကျော်ဘောလုံးသမားဟောင်းအာယန်ရောဘင်ကတော့ဘောလုံးကစားဖို့အတွက်ပြန်လည်ဆုံးဖြတ်ခဲ့ပြီးနောက်အနားယူရာကနေပြန်လည်ထွက်လာခဲ့ပြီဖြစ်ပါတယ်ရောဘင်ဟာသူ့ရဲ့ကစားသမားဘဝပထမဆုံးဖြစ်တဲ့ကလပ်သင်းကိုရွေးချယ်ခဲ့တာဖြစ်ပြီးပြီးခဲ့တဲ့စနေနေ့ကစာချုပ်ချုပ်ဆိုခဲ့တာပါသူရဲ့ကစားသမားဘဝပထမဆုံးဖြစ်တဲ့နယ်သာလန်ကလပ်ဂရိုနင်ဂန်ကိုပြောင်းရွှေ့ဖို့ဆုံးဖြတ်ခဲ့တာဖြစ်ပြီးအနားယူပြီးတစ်နှစ်အကြာနီးပါးမှာပဲဘောလုံးပြန်ကစားဖို့ဆုံးဖြတ်ခဲ့တာလည်းဖြစ်ပါတယ်ဘရီရှာဒေါ့မန်ကလည်းရာသီပြီးဆုံးချိန်မှာဂျေဒန်ဆန်ချိုကိုဆက်ထိန်းထားနိုင်လိမ့်မယ်လို့ယုံကြည်နေပါတယ်အင်္ဂလန်ပရီးမီယာလိကမန်ချက်စတာယူနိုက်တက်ချယ်ဆီနဲ့ဥရောပကထိပ်တန်းကလပ်တွေခေါ်ယူဖို့ကြိုးပမ်းနေပေမဲ့သူတို့အနေနဲ့ပေါင်118တန်းထိအလိုရှိနေပြီးအဲ့ဒီဈေးရမှသာရောင်းချသွားမှာဖြစ်ကြောင်းနဲ့ကလပ်သင်းဘက်ကငွေလိုအပ်မှုမရှိကြောင်းပြိုင်ဘက်အသင်းတွေကိုသတိပေးခဲ့တာပါကစားမကိုယ်တိုင်ကတော့ဘရီရှာဒေါ့မန်မှာပျော်ရွှင်နေပေမဲ့လာမယ့်ရာသီမှာတော့စိန်ခေါ်မှုအသစ်တွေတဲ့အသင်းကထွက်ခွာပွဲရှိတယ်လို့ဂျာမန်သတင်းစာတွေမှာတော့ဖော်ပြထားတာပါတခါလာလီဂါကလပ်အက်စပန်ညိုကလည်းသူတို့ရဲ့နီးပြအယ်ဗာတာဒိုဖနန်ဒက်စ်ကိုယာရုကထုတ်ပယ်လိုက်ပြီလို့ဆိုပါတယ်ဒီနေ့ရာသီကအတွင်းမှာတော့အက်စပန်ညိုဟာရုံးကန်နေရပြီးဇယားအောက်ဆုံးမှာရှိနေသလိုဒါဟာသူတို့အတွက်တော့တရားသီတွင်းနီးပြ၄ယောက်ကိုထုတ်ပယ်လိုက်တာလည်းဖြစ်ပါတယ်အာဆနယ်သင်းကတော့ပြီးခဲ့တဲ့ရက်ပိုင်းတွင်ကစားသမား၄ဦးကိုတက်တန်းတိုးနိုင်ခဲ့သလိုကစားသမားတွေရဲ့လောက်ခလာစာကိုလည်းရှော့ချနိုင်ခဲ့တယ်လို့ဆိုပါတယ်ပြီးခဲ့တဲ့ကူးဆက်ယောဂကာလအတွင်းကလပ်သင်းကကစားသမားတွေရဲ့လောက်ခလာစာ12.5 ရာခိုင်နှုန်းကိုရှော့ချခဲ့မှုကြောင့်ကစားသမားတွေအချို့ကိုတက်တန်းတိုးစာချုပ်ချုပ်ဆိုနိုင်ခဲ့သလိုအသင်းရဲ့အဓိကနောက်ခံလူဒါဗစ်လူးစ်ကိုလည်းတက်တန်းတိုးစာချုပ်ချုပ်ဆိုရမှာလောက်ခလာစွာများစွာတက်တာခဲ့တယ်လို့ဖော်ပြခဲ့တာပါအာဆနယ်ရဲ့နီးပြမီကယ်အာတီတာကတော့လာမယ့်နွေရာသီအပြောင်းရွှေ့တွင်ကစားသမားတွေကိုခေါ်ယူနိုင်ခဲ့ပါကလက်ရှိကလပ်သင်းတွေနဲ့ဆိုးဝါးတဲ့အခြေအနေတွေကိုပြောင်းလဲပြစ်နိုင်စွမ်းရှိတယ်လို့ဆိုခဲ့ပါတယ်အာဆနယ်ရဲ့ကစားသမားဟောင်းတူဖြစ်တဲ့ရေဘာလာကိုရိုင်ကလည်းအဲ့ဒီလိုမျိုးသုံးသပ်ထားပြီးကလပ်သင်းတွေနဲ့သောမတ်ပါဒေးကိုအရာခေါ်ယူသွားဖို့နဲ့ခန်းစစ်ပိုင်းအတွက်ဒေးရော့ဥပမခါနိုကိုဂျိုးပန်းတင်ကြောင်းထုတ်ဖော်ပြောကြားခဲ့သလိုချယ်ဆီကဝီလီယံကလည်းအာဆနယ်နဲ့တင့်ညိုတဲ့ကစားသမားလို့ဆိုခဲ့တာပါမန်ချက်စတာစီးတီးသင်းရဲ့နီးပြဖက်ဂွာဒီယိုလာကတော့သူ့ရဲ့အနာဂတ်ကကလပ်သင်းမှာပဲ2021ခုနှစ်ထိဆက်ရှိမယ်လို့ဆိုပါတယ်ပရီးမီယာလိပြိုင်ပွဲမှာချန်ပီယံဆုကိုလက်လွတ်ခဲ့ရပြီးနောက်ဖက်ဂွာဒီယိုလာကတော့သူတို့အနေနဲ့လက်ကျန်ရာသီကောင်းတစ်ခုကိုပိုင်ဆိုင်နိုင်ဖို့အခွင့်အရေးရှိနေတယ်လို့ဆိုတာပါသူ့အနေနဲ့စာချုပ်သစ်ကိစ္စကိုအလောတဝင်စဉ်းစားအောင်မှာမဟုတ်ပေမဲ့
မဲ့လက်ကျန်ရာသီမှာအောင်မြင်မှုတွေနဲ့အဆုံးသတ်ပြီးကလပ်အသင်းကိုအာရုံစိုက်သွားမယ်လို့ဆိုခဲ့ပြီးစာချုပ်တိကိစ္စတွေကိုညှင်းဆန်ပယ်ချခဲ့တာပါPSG အသင်းကလည်း Tottenham Hotspur ရဲ့ကွင်းလင်ကစားမ Ndombele ကိုခေါ်ယူခြင်းနေတဲ့အသင်းတွေနဲ့ပေါင်းလာပါတယ်။လက်ရှိမှာတော့ Spurs ရဲ့နီးပြ Jose Mourinho နဲ့အဆင်မပြေဖြစ်နေတဲ့ Ndombele ကိုတော့ဥရောပထိပ်တန်းကလပ်တွေကခေါ်ယူဖို့ကြိုးပမ်းနေသလို Barcelona အသင်းကလည်းကမ်းလှမ်းမှုတစ်ခုပြုလုပ်ခဲ့တာပါ။ PSG ကတော့ကွင်းလင်ကစားမတွေကိုအားဖြည့်ဖို့ခေါ်ယူနေချိန် Tottenham Hotspur ရဲ့ပြင်သစ်ကွင်းလင်လူကိုယူရိုတန်း60တိအသုံးပြုပွဲရှိတယ်လို့ဆိုတာပါဒမ်ဘေလီကိုတော့ PSG ကပြင်သစ်ကလပ်လီယွန်မှာရှိတဲ့ကလေးကခေါ်ယူဖို့အကြိမ်ကြိမ်ကြိုးပမ်းခဲ့ပြီးမှစပါးကိုလက်လွတ်ခဲ့ရတာလည်းဖြစ်ပါတယ်Tottenham Hotspur ရဲ့နီးပြ Jose Mourinho ကတော့ကွင်းလယ်လူ Eric Dyer ဟာဘိုးနောက်ခံလူနေရာမှာအကောင်းဆုံးကစားနိုင်သူလို့ချီကျူးပြောချခဲ့ပါတယ်။ရာသီကုန်မှာဝိုင်းရင်ကွင်းလယ်ကစားမှာရန်ဗဒွန်ကန်ထွက်ခွာတော့မှာဖြစ်လို့စပါးနေနဲ့သူ့နေရာမှာအစားထိုးနိုင်မဲ့ကစားမတူကိုခေါ်ယူနေပေမဲ့တကယ်လို့အဆင်မပြေခဲ့ပါက Eric Dyer ကိုအသုံးပြုသွားပွဲရှိတယ်လို့ဆိုတာပါ။လက်ရှိမှာတော့ Tottenham Hotspur ရဲ့နီးပြ Mourinho ကခန်းစစ်ပိုင်းအတွက် Davison Sanchez နဲ့အတူ Eric Dyer ကိုအသုံးပြုပြီး Belgian နောက်ခံအတွက်ဖြစ်တဲ့ Toby Alderweireld နဲ့ရန်ဗဒွန်ကန်တို့ကိုတော့အရန်ဖြစ်အသုံးပြုနေတာလည်းဖြစ်ပါတယ်။ Manchester United ကလည်း Aston Villa ရဲ့ကွင်းလယ်ကစားမှာJack Grealish ကိုခေါ်ယူဖို့နီးစပ်လာပြီဖြစ်ပါတယ်။ Villa အသင်းကောင်းဆောင်ကတော့ကလပ်အသင်းကနေထွက်ခွာဖို့ပြင်ဆင်နေပြီးအင်္ဂလန်နိုင်ငံအနောက်မြောက်ပိုင်းမှာအိမ်စတင်ရှာဖွေနေတယ်လို့ဆိုတာပါ Britain ထုတ် Mirror မှာဖော်ပြချက်အရ United ကိုပြောင်းရွှေ့ဖို့ရှိနေတဲ့ Jack Grealish ကအိမ်စတင်ရှာဖွေနေတာဖြစ်ကြောင်းနဲ့မကြာမီချိန်တွင်အပြောင်းရွှေ့ဖြစ်လာတော့မယ်လို့ဆိုတာပါ Aston Villa ကတော့သူတို့ရဲ့အသင်းကောင်းဆောင်ကွင်းလယ်ကစားမကိုပေါင်တန်း80ထိဈေးသတ်မှတ်ထားတာလည်းဖြစ်ပါတယ်United ဟာဒီနေ့ရာသီမှာတော့အသင်းရဲ့ကစားသမားတွေဖြစ်ကြတဲ့နောက်ခံလူ Smalling နဲ့ Jones အပါအဝင်တောင်မန်က Alexis Sanchez နဲ့ Jesse Lingard တို့၄ဦးကိုရောင်းထုတ်သွားမယ်လို့ဆိုပါတယ်သူတို့ဘော်ကိုကမ်းလှမ်းလာမဲ့ကမ်းလှမ်းမှုတွေကိုမျှော်လင့်နေကြောင်းနဲ့အဲ့ဒီကစားသမားတွေအပြင်နောက်ထပ်ကွင်းလယ်ကစားသမားတူဖြစ်တဲ့ Pereira ကိုပါရောင်းထုတ်ဖို့စဉ်းစားနေကြောင်းဆိုခဲ့တာပါ Chelsea ကတော့ West Ham ရဲ့ကွင်းလယ်ကစားသမားDeclan Rice ကိုခေါ်ယူဖို့စတင်ကမ်းလှမ်းမှုပြုလုပ်လာခဲ့ပြီဖြစ်ပါတယ်။အင်္ဂလန်ကွင်းလယ်ကစားမကတော့ Chelsea Academy ထွက်ကစားမတစ်ယောက်ဖြစ်ပြီး West Ham ကိုပြောင်းရွှေ့ခဲ့ပြီးနောက်ခြေစွမ်းပြကစားနိုင်ခဲ့သူပါ။ Lampard ကတော့သူ့ရဲ့ကွင်းလယ်ပိုင်းမှာလူငယ်ကွင်းလယ်ကစားမတို့ကိုအားဖြည့်ချင်နေတာကြောင့်ပေါင်45သန်းနဲ့တရားဝင်ကမ်းလှမ်းမှုတစ်ခုစတင်ပြုလုပ်ခဲ့တာပါ။ဒါပေမဲ့ West Ham တင်ကတော့သူတို့ရဲ့အင်္ဂလန်ကွင်းလယ်ကစားမကိုပေါင်တန်း80ထိအနည်းဆုံးအလိုရှိနေတာလည်းဖြစ်ပါတယ်။ Chelsea ကခေါ်ယူဖို့စိတ်ဝင်စားနေတဲ့ Bayer Leverkusen ရဲ့ကွင်းလယ်ကစားမ Kai Havertz ကတော့ကလပ်အသင်းကနေထွက်ခွာဖို့ပြင်ဆင်နေပြီဖြစ်ပါတယ်။ Bundesliga ရာသီကုန်မှာ Champions League ပြိုင်ပွဲကနေလွဲချော်ခဲ့ရတဲ့ Havertz ဟာအသင်းကထွက်ခွာဖို့ပြင်ဆင်နေသလိုသူ့ရဲ့ကလပ်အသင်းကလည်းရောင်းချဖို့စီစဉ်နေတယ်လို့ဂျာမန်သတင်းစာတွေမှာဖော်ပြခဲ့တာပါ။ Chelsea ကတော့သူ့ကိုပေါင်85သန်းနဲ့ကမ်းလှမ်းမှုတစ်ကြိမ်ပြုလုပ်ခဲ့တယ်လို့စောပိုင်းသတင်းတွေမှာဖော်ပြထားပြီး Leverkusen ကတော့ပေါင်တန်း90ပေးပါကသူ့ကိုရောင်းထုတ်သွားပွဲရှိတယ်လို့သတင်းတွေမှာဖော်ပြထားတာလည်းဖြစ်ပါတယ်။ Chelsea အနေနဲ့ Kai Havertz ကိုခေါ်ယူနိုင်ဖို့ Real Madrid ကအဓိကပြိုင်ဘက်ဖြစ်လာနိုင်ကြောင်းဖော်ပြထားပေမဲ့ Lampard ကတော့သူ့ကိုအရာခေါ်ယူနိုင်ပွဲရှိနေကြောင်းယုံကြည်လျက်ရှိနေတာပါဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုခြင်းတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေအားလုံးကိုကျေးဇူးတင်ပါဗျ